အားလုံးပဲမင်္ဂလာပါ MK channel မှာပြန်လည်ကြိုဆိုပါရခင်ဗျာဗီဒီယိုလေးမစခင်ကျွန်တော်ရဲ့ channel လေးကိုကျေးဇူးပြုပြီး like and subscribe လေးနှိပ်ပေးခဲ့ပါဦးအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဝေမျှပေးခြင်းတဲ့အကြောင်းအရာလေးကတော့ကျွန်တော်တို့ Vivo Y91C ကို Userlock Frp နေတွေကိုကျွန်တော်ဝေမျှပေးသွားမှာဖြစ်ပါတယ် Userlock ကို Frp ကိုကျွန်တော်တစ်ခါဖြည့်ပြပေးသွားပါမယ်Okay เนาะကျွန်တော်ရှိကိုအခုလော့ကြတဲ့အနေထားနဲ့ဖုန်းလုံးရမယ်ပြီးကျွန်တော်ပထမဆုံးအဆင့်အနေနဲ့ကတော့ကျွန်တော် MDK ဖြစ်တဲ့အတွက်ကျွန်တော် MDK တက်မှာပဲကျွန်တော်နော်အဲ့ model သွားရေးမယ် Vivo ရွေးမယ်ပြီးကျွန်တော် Vivo Y91C Okay ရွေးလိုက်မယ်ပင် unlock တက်ကိုသွားမယ် Okay unlock တက်မှာကျွန်တော် Okay reset to factory ကိုပြီးရင် meter mode ဆိုတာရှိရနော် Okay meter mode ကိုကျွန်တော်ရွေးမယ်ပြီးရင်ကျွန်တော် do job နှိပ်လိုက်ပါမယ် Okay ကျွန်တော်တို့ do job နှိပ်ပြီးဆိုတော့လည်းကျွန်တော်တို့ဖုန်းကိုနော် lock အနေထားနေပဲကျွန်တော်တို့ power ကို reset ချက်လောက်ချလိုက်မယ် Okay logo Okay တော့ power ပိတ်ပါပြီ Okay power ပိတ်ပြီဆိုတော့လည်းကျွန်တော်တို့အဲ့ကောင် meter mode ကနေကျွန်တော်သွားမယ် Okay device ဆင်နေပြီ Okay တော့ကျွန်တော်သွား meter mode နဲ့ပါOkay ခဏတော့ဆောက်ပြရနော် Okay connect with phone into meter mode Okay တော့ပါပြီ presenting user data area Okay solution အဆင်ပြေသွားကျွန်တော်နည်းနည်းအဲ့ meter mode ညကြတယ်နည်းနည်းဆောင်းပြရနော်နည်းနည်းစိတ်ရှိပြီ Okay ကျွန်တော်ခဏဆောင်းလိုက်တယ်အဲ့ကျွန်တော်တို့ခဏဆောင်းလို့မှအဲ့ reboot ပြန်မတက်ခဲ့ဘူးဆိုလို့ရှိရင်တော့ကျွန်တော်ဖုန်းကို power clock ကိုကျွန်တော်5 second တော့ကျွန်တော် power clock ချက်လောက်နှိပ်ထားပြီပါ Okay တော့ကျွန်တော်တော့5 second တော့ကျွန်တော်ဖိလိုက်တယ် Okay တော့ခဏဆောင်းပါနာမည် project user data ပေါ်လာပါပြီ Okay တော့ကျွန်တော်ဒီလို white data free ဆိုတဲ့စာသားတော့ပြဒါပေမဲ့ white data white ပြင်ကျွန်တော် Okay တော့ကျွန်တော်ထပ်ပြီးတော့ result ချကြည့် Okay white data free ပဲပေါ် Okay အဲ့လိုပေါ်လဲကျွန်တော်ဘာဖြစ်နော်စက်ကိုကျွန်တော် restart တစ်ခါတော့ကျွန်တော်ပြန်ချကြည့်လိုက်မယ်နော် Okay တော့ cache တွေတော့ကျွန်တော်ဖြတ်လို့ရတယ် Okay ဒါဆိုနေမယ်နောက် reboot system ကိုချက်တော့ပြန်နှိပ်ကြည့်မယ်ကျွန်တော်တို့ဖြည့်တဲ့နေရာလော့ဖြည့်လားမဖြည့်လားဆိုချက်တော့ကြည့်မယ်နော် Okay ခဏလောက်ဆောက်ပေးပါဟုတ် MDK တွေကတော့တောင်းတော့ကျတော့ model name မှာတော့အဆင်ပြေပြီ Okay နော်ခုဒါဆိုရှင်ကျွန်တော်အဆင်ပြေသွားပါပြီ Okay ကျွန်တော်ရွေးမယ် Okay region ရွေးမယ် Okay ကျွန်တော် Okay တော့ကျွန်တော် Wi-Fi ကျွန်တော်မချိတ်ဘူးကျွန်တော် skin နှိပ်ကြည့်လိုက်မယ် Frp ပါလားပါကျွန်တော်မပြောတော့ဒါ skin နှိပ်ကြည့်လိုက်မယ် Okay ကျော်ပြီကျွန်တော်ကိုကျော်ပြီ Okay မျက်နှာ lock ထဲနေရာမှာကျွန်တော်ကျော်ပလိုက်တယ်နော်ဘာလို့ကျွန်တော်ဒီဖုန်းကဒီဟို Google Lock ပါလားပါလားကျွန်တော် Google Lock ပါလားပါလားကျွန်တော်လည်းကြည့်ရသေးပြီ Okay ဒီလိုစာသားတက်လာပြီဆိုရှင်တော့Okay တော့အစနေရပြန်သွားပြီ Okay အဲ့ဆိုလို့ရှင်လေကျွန်တော်တို့နောက် Userlock Frp ဘွားကြီးအဲ့ဆိုရင်အဲ့ Frp ကြားတဲ့နေရာကိုသွားမယ် Frp ကြားတဲ့နေရာမှာဆိုလို့ရှင်လေကျွန်တော် Okay ကျွန်တော်ဆင်းရေးပြမယ်နော် Okay တော့ကျွန်တော်ဒီနေရာရောက်လာပြီဗျ Okay lock ခတ်မဲ့နေရာရောက်တဲ့ခါကျရင်ကျွန်တော်တို့နောက် lock တစ်ခုကိုကျွန်တော်ပြီးလိုက်မယ်နောက်ဒါဆိုကျွန်တော်ဟိုပါဘောနော် Frp manual ကျော်တယ်နေ Okay ကျော်လိုက်မယ် Okay မျက်နှာလော့ကျွန်တော်မထည့်တော့ skin နေတယ် skin နေမယ် Okay နော်ကျွန်တော် Wi-Fi ချိတ်တော့ skin နေမယ် Okay အဲ့နဲ့ပြန်ရောက်ပြီ Okay တော့ကျွန်တော် Wi-Fi ချိတ်လိုက်ပြီကျွန်တော်ဆွမ်းတာတော့ကျွန်တော် Wi-Fi မချိတ်ပဲလည်းလုပ်ထားတဲ့အနေထား Okay ခဏလောက်ကြည့်မယ်နောက် lock ကိုလည်းကျွန်တော်ဆွမ်းတာပုံမှန်တိုင်းပဲကျွန်တော်ထည့်ထားလို့ရတယ်နောက် lock ကကျွန်တော်ဒီဟိုတော့ lock တိုင်းမှာ Okay ခဏဆော်ပြပါ Okay ဒီလိုမျိုးနေရာရောက်ရှင်ကျွန်တော်ဆွမ်းနာထည့်ခဲ့တဲ့
low ကျွန်တော်အစားသွင်းလိုက်ပါမယ် 2580 okay ဒါဆိုရှင်ကျွန်တော် Google ကျွန်တော် dot ထည့်တယ်မလို့တော့ပါဘူး okay 2နဲ့မကျော်လို့ရှင်လည်းအဆင်ပြေအောင် okay ဒါဆိုလို့ရှင်ကျွန်တော်ကို FRP လည်းမရှိတော့ပါဘူး okay skin နေလိုက်ရပါပြီ okay ဒါဆိုလို့ရှင်အခုကျွန်တော်လုပ်တဲ့ကအဆင်ပြေပါပါပြီနော် Y91C Userlock Frp ပေါ့ okay နော် okay ဒီကကျရင်ကျွန်တော်ကြော်လိုက်ရပြီဒါဆိုလို့ရှင်ကျွန်တော်တို့ဒါဆိုလို့ရှင်လည်းကျွန်တော် okay ဒါဆိုလို့ရှင်ကျွန်တော်တို့ခုလောက်တာကအဆင်ပြေပါပြီ okay တော့ဒါဆိုလို့ရှင်ခုကျွန်တော်တို့လုပ်တဲ့နေရာအဆင်ပြေပါပြီကဲကျွန်တော်တို့ဒီကောင် okay တော့ run shot model ကြည့်လိုက် model က1823ပါ Android version ကတော့ 8.1 ဖြစ်နေပါပြီ okay ဒါဆိုလို့ရှင်ကျွန်တော်အဆင်ပြေပါပြီအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ဒီနေ့ဝင်ပြပေးတဲ့အကြောင်းအရာဒီဂျီမနိုတက်အသုံးဝင်နေဆိုလို့ရှိရင်ကျွန်တော် channel လေးကို like and subscribe နှိပ်ပေးပါလို့ကျွန်တော်တောင်းဆိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ် okay ကျွန်တော်တို့နောက်ဗီဒီယိုတွေမှာကျွန်တော်ပြန်လဲဆုံးဖြတ်ကြပါဦးမယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ် okay မသိတဲ့ error များကိုကျွန်တော်ဗီဒီယိုအောက်မှာတစ်ခါလဲ comment ရေးပေးခဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်